ရှင်အကျမတို့ပြန်ဆိုင်ငွေကြီးဌာနပြန်ဆိုင်နေပြီးလူဆက်ဆံရေးဦးစီးဌာနနေနဲ့နေပြီးတော့အော်တိုမတ်တီမျိုးနဲ့မောင်ရန်အုပ်စုဝက်စုကျေးရွာမှာရှိတဲ့အက်ကကေဟာကျွမ်းနဲ့မြန်မာမှုပဘုတ်လုပ်ငန်းကိုအခုလိုပဲတွားရပြီးဆုံးနေနေထားပါရှင်ရဲ့ဆရာမင်္ဂလာပါရှင်ဗျာဆရာအမီနဲ့ဆရာဆောင်ရွက်နေတဲ့ဒီလုပ်ငန်းမျိုးလေးကိုလည်းအရင်ဆုံးမျက်စက်ပေးပါရှင်ဟုတ်ပါဗျာကျွန်တော်ရဲ့မိကတော့ဥကြကြဖြစ်ပါတယ်ဗျာကျွန်တော်ရဲ့လုပ်ငန်းကြီးကတော့အက်ကကေယာကျွန်းနဲ့မြန်မာမှုပဘူးလုပ်ငန်းမှာဖြစ်ပါတယ်ဗျ။ဟုတ်ကဲ့ဆရာတို့ဒီကျွန်းနဲ့ပဘူးလုပ်ငန်းလုပ်တဲ့နေရာမှာဘယ်လိုတဲ့အမျိုးအစားကျွန်းနဲ့ဆိုပြီးတော့မှဆရာသတ်မှတ်ခေါ်ပါရလိမ့်ရှင်။ကျွန်းနဲ့ဆိုတာကကျွန်းနဲ့အပင်မဟုတ်ဘူးဗျ။ကျွန်းနဲ့ဆိုတာကကျွန်းပင်တွေရင်ဝဆိုရင်ကျွန်တော်တို့ကဒီကြောင်းတွေမှာမျောတာကျွန်းလုံးတွေမျောချတာ။မျောချတဲ့အဲဒီကြောင်းတွေမှာမျောချတဲ့ကျွန်းလုံးတွေကအကြောင်းမျိုးမျိုးကြောင့်ချောင်းခွေးတွေရေစီးရနေသွားတဲ့အချိန်မှာဒီရောက်တဲ့ကိုရောက်သွားတယ်ဗျ။ဟုတ်တယ်ရောက်သွားရေရောက်တဲ့တဲနဲ့နုံးနဲ့ပေါင်းပြီးတော့မှအဲကျွန်းလုံးနေရာနေလေကျွန်းနဲ့ဖြစ်ပါလေဗျ။နောက်တစ်ခုကချောင်းရဲ့ကမ်းမဘေးမှာကျွန်တော်တို့ပေါက်နေတဲ့ကျွန်းပင်တွေကရေစီးရကြောင့်အမြင့်တွေပြိုလဲပြီးတော့မှရေရောက်တဲ့ကိုရောက်သွားတယ်ဗျ။ဒီရောက်တဲ့မှာအဲလိုနှစ်ကာလကြာရှိစွာကြာသွားရင်သူကကျွန်းလုံးနေရာနေမှာကျွန်းတက်ရှိအဝါသားတွေကနေမှာလုံးဝနှက်သွားပါလေဗျ။အဲလိုနှစ်ပေါင်း100ကျော်မှကျွန်းနဲ့ဖြစ်ပါလေဗျ။တော်တော်များများမသိတဲ့အချက်တွေကကျွန်းပင်တစ်ပင်နဲ့နှက်တာမဟုတ်ပါဘူးဗျ။ပင်ကလေးလည်းနှက်ပါလေဗျကုတ်ကူလည်းနှက်တယ်ဗျအင်ဂျင်လည်းနှက်တယ်ဗျဘရောက်လည်းနှက်တယ်ဗျဒီရောက်တဲ့မှာရောက်နှစ်ပေါင်းကြာရှိစွာရောက်သွားတဲ့အပင်တော်တော်များများကတဘာဝရဲ့မြေစည်းဓာတ်ရဲ့နောက်ပြီးတော့မှရေဓာတ်ရဲ့ဒီဓာတ်ရဲ့ပထဝီဒီဇောအပေါ်ပါရောဒီဓာတ်ကြီးတွေပြောင်းလဲသွားပြီးတော့ဒီထဲမှာနှစ်ပေါင်းကြာရှိသွားရင်ဒီအသားတွေကနှက်သွားတာဖြစ်ပါလေဗျအဲ့တော့အဲ့လိုနှက်တဲ့အသားတွေထဲမှာကျွန်းနဲ့ဆိုတာကဆိုရွှေရောင်ဖြစ်ရမယ်တန်တိုင်းလိုက်ရမယ်အဲ့နောက်ပြီးကျွန်းသားမှန်ရမယ်ဒါမှကျွန်းနဲ့ဖြစ်ပါကျွန်းနဲ့အနက်တွေအကုန်တော်တော်များများကရှူရောင်ရှိမှုပြရူးပြအတိုင်းပဲမိရှုတိုင်းပြရူးပြရောင်ပဲရှိပါတယ်ဒါပေမဲ့တခုထူးခြားချက်တခုရှိပါတယ်ဗျအဲ့ဒါဘာထူးခြားလဲဆိုတော့ကျွန်တော်တို့ကျွန်းနဲ့တမျိုးတည်းအဲ့လိုရှူရောင်ဖြစ်တာမဟုတ်ဘူးဆိုတော့လူသိနေပါတယ်ဗျအဲ့ဥစ္စာကဘာလဲဆိုပြင်းကလေးနဲ့ပါဗျပြင်းကလေးကကျွန်းနဲ့လူမျိုးပဲပြချရင်ရှူရောင်ဖြစ်တယ်ဗျတော်တော်များများဖြစ်တယ်ဗျဥမာဟို90ရာခိုင်နှုန်းကပြချရင်ရှူရောင်ဖြစ်ပါတယ်ကျွန်းနဲ့လူမျိုးပါဗျအဲ့ရောက်တော့တော်တော်များများမသိကြဘူးအဲ့တော့တချို့ကပြင်းကလေးတွေကိုကျွန်းနဲ့ဆိုပြီးတော့မှလုပ်နေတဲ့လူတွေလည်းရှိပါတယ်။ဒါကတော့သူကိုယ့်ရဲ့ယုံကြည်ရာပေါ့။အဲ့လိုလုပ်လို့ရပါတယ်။ဒါပေမဲ့အဲ့ရောက်ကိုတိဖို့ဆိုရင်ကျွန်းသားနဲ့ပြည်သူတွေကတိမှဖြစ်မှာပါ။နည်းနည်းဆရာတို့ကဘုလုပ်ငန်းလုပ်တဲ့အခါမှာဒီကျွန်းနဲ့အဖြစ်ကုန်ချမ်းတွေပေါ့နော်။အဲ့ဘယ်လိုဒေတာတွေရနေပြီးတော့မှဆရာတို့ကုန်ချမ်းတွေရရှိရလဲဆိုတာလည်းပြောပြပါဦးရှင်။ဟုတ်။အများအဖြစ်ဖတ်တဲ့နေရာကတော့ကျွန်တော်တို့နေပြီးတော့ပေါင်းခွင့်ချိန်မှာတော်တော်များများထွက်ပါတယ်ဗျ။အဲ့နောက်တစ်ခုကကျွန်းနဲ့ကရောက်တဲ့အကြောင်းမျိုးကြောင့်ရောက်သွားပြီးတော့မှကျွန်းနဲ့ဖြစ်တာဖြစ်တဲ့တွေ့အများဆုံးထွက်နိုင်တဲ့နေရာတွေကတော့ကျွန်းမင်းများပေါက်ပြီးတော့မှရှေ့ရခင်ဖြစ်တယ်ရရေစီးချောင်းရှိတဲ့နေရာမြောင်းနေချောင်းနေမြောင်းနေချောင်းနေရှိတဲ့နေရာမြစ်တွေရှိတဲ့နေရာတွေရဲ့အောက်မှာရှိတာများပါတယ်ဗျအဲ့တော့ရှိတာများဆိုတော့ကျွန်တော်ဝူယုံမကတက်ထွက်တယ်ဝူယုံမမှလည်းထွက်တယ်အဲကျွန်တော်တို့နေရာမှာလည်းဟိုတက်တက်ထွက်တယ်တက်တက်ထွက်တာဖြစ်လို့လည်းကျွန်တော်တို့ပတ်ဝန်းကျင်ချောင်းနေမြောင်းနေရှိတဲ့နေရာမှာကျွန်းနဲ့ထွက်ပါတယ်ဗျဟောချောင်းဟောင်းနေမြောင်းဟောင်းနေအဲ့အောက်ကနေပြီးတော့မှကျွန်တော်တို့ကရှိတဲ့နေရာကျွန်းနဲ့ထွက်ပါတယ်အဲ့ကျွန်းနဲ့ကိုကျွန်တော်တို့ရှာတဲ့ကုန်ချမ်းကိုရှာတဲ့နေရာမှာကျွန်တော်တို့ကဟိုလိုမျိုးကျွန်းနဲ့ဆိုတာကဒီတောင်သူတွေကနေတစင်ပြန်ပြီးထွက်လာတာပါ။ဟိုတဲမှုဆက်တွေပေါ့တဲမှုဆက်တွေမှုဆိုရင်တဲမှုဆက်တွေချောင်းနေတဲ့တဲမှုဆက်မှုတွေတဲမှုဆက်မှုနေနေအတဲအောက်ကနေပြီးကျွန်တော်တို့ကကျွန်းလုံးတွေပေါ်လာတယ်၊ပြင်းကလေးလုံးတွေပေါ်လာတယ်။အဲ့အတုံးလေးရနေမှာကျွန်တော်ကျွန်းနဲ့ဖြစ်တာပါ။အဲ့အတုံးလေးတွေစည်ရင်းနဲ့မှာကျွန်တော်လာရောက်တာပါ။ကျွန်တော်တို့ကဒီတိုင်းလုံးလို့မရဘူး။ကျိုးဆိုတာနောက်ဝက်တဲ့ကျွန်းနဲ့ဖြစ်ပါတယ်။နောက်ဝက်ထားတာကသူကနောက်ဝက်ထားတာဒီလိုထိုက်တဲ့လူပဲရတာပါ။ထိုက်လို့ရတာဆိုတော့ဒီတုံးလေးကိုရဖို့ဆိုတာကတော်တော်ကြီးကိုခတ်ပါတယ်။အဲ့တော့ပေါ်ဖို့ဆိုတာလည်းတော်တော်ကြီးကိုခတ်ပါတယ်။ဒါဆိုနှစ်ပေါင်းရာချီပြီးမှပေါ်တဲ့ကျွန်းသားတွေပါ။အဲ့နောက်ပိုင်းခုနောက်ပိုင်းဒီမှာကျွန်တော်တို့ရှာတဲ့လုပ်ငန်းတစ်ခုအနေနဲ့ရှာပြီးလုပ်ကင်စားတော့နေတဲ့တောင်လူတွေရှိပါတယ်လေတမားရှိပါတယ်အဲ့တော့ကျွန်းနဲ့ဆိုတာကဗင်နီယာပေါ်တဲ့မြင်းပြီးတော့ပတ်ဝန်းကျင်မှာလည်းပေါ်ပါတယ်တစ်ထုတ်တဲ့နေရာတော်တော်များများမှာပေါ်ပါတယ်အဲ့အဲ့ရကချောင်းနေမြောင်းနေရဲ့အောက်မှာပဲရှိပါတယ်အဲ့တော့အဲ့နဲ့နေဆက်တဲ့နေရာတော်တော်များများမှာရှိပါတယ်ဗျဟုတ်ပါတယ်ဆရာတို့အဲ့လိုခုလိုပေါ့နော်ဒီလိုကုန်ချောဒီမှာထုံလုံးတဲ့နေရာမှာဒီလိုကုန်ချမ်းကိုကြတော့ဆရာတို့အဲ့နေရီကိုသွားပြီးတော့မှမတည်သင့်နဲ့ပေါ့နော်ကျောင်းနဲ့ရတဲ့နေရာကိုသွားဝယ်သလားဒါမှမဟုတ်ဒီဆရာမရှိဘဲလာရောင်းကြပါတော့ပေါ့နော်ဒီနာပါဝင်ခြင်းပေါ့ကျွန်တော်တို့အခုတက်ရှိနေတဲ့နေပြီးတော့ပါဝင်ခြင်းဒီကျွန်တော်တို့တောင်ယူဘက်ပါဝင်ခြင်းပေါ့အဲယူဘက်ပါဝင်ခြင်းမှာချောင်းနေရှိပါတယ်အဲချောင်းနေရနှစ်တရာပါဝင်ခြင်းရှိတဲ့ချောင်းနေရှိတယ်မရှိတဲ့ချောင်းနေရှိတယ်အဲရနေခုကျွန်တော်ကဒီမှာဒီလုပ်ငန်းလုပ်တာကိုနှစ်နှစ်ကျော်လာဖြစ်တဲ့အတွက်ကျွန်တော်စီကိုလာရောင်းတဲ့လူတွေရှိပါတယ်ဗျဟောဒီနေရာမှာတော့ပေါ်နေပါခင်ဗျာအဲရလေးယူကျင်လာဘယ်လိုဆိုင်ရှိတယ်ဘဝရှိတယ်အဲ့လိုလာရောက်တဲ့လူတွေရှိတယ်လို့အဲ့တော့ကျွန်တော်ကိုယ်တိုင်နဲ့ပြင်မခံနေတော့မှအဲ့ချောင်းနေညောင်းနေနားကိုလိုက်ရှာတယ်အဲ့မှာရှိတဲ့လေသမားတွေတချို့ဆိုရင်ထိဆိုင်ဖို့ပုံထားတယ်အဲ့ပုံနဲ့တည်းကနေပြီးတော့ကျိုးနဲ့တွေ့ရင်အဲ့ကျိုးနဲ့ဒီကျွန်တော်ကဓာရင်းငါ့ကိုရောင်းမှအဲ့လိုပြောပြီးတော့ကျွန်တော်တို့ဝယ်ရပါတယ်
แล้วจรพวกนั้นแหละซื้อไว้แหละถ้าอย่างนั้นดูนี่แหละสิบาเลยครับโหลุกไก่น่ะจ่าแล้วจรเนี่ยจรมาไอ้หนูลั่นพี่แล้วดาลีลาจี้จี้ไปบ่าวสุดแล้วต่อไปตีได้ตีบ่าวดาลีลาจี้ไปบ่าวดาลีห่มล่ะห่มล่ะสิล่ะไม่สิล่ะล่ะสิไปบ่าวสิพี่ต่อมาไอ้หนูเวียออกมาเลยครับกูจะพูดเลยครับโอเคมาเสียเราดีไอ้กะเกฮะจนเนี่ยบะโรงงานนี่พี่ออกมาปอนเนาะกงจ๋ออเมียวสาสิบะเนี่ยเมียวเราทุ่มลงนี่แหละสว่าแล้วก็อยากไปบ่าวโอ้จรพวกสีอ่ะนี่ทุ่มลงเลยบะโรงงานเนี่ยจ้ะเนาะว่าอุ้มมาบ่ဘုရားယူွားတော့ကမျိုးစုံရှိပါတယ်ဗျဘုရားဘုရားယူွားတော့16မျိုးရှိပါတယ်ဗျအမှုရွာတွေပေါ့နော်မှုရွာ16မျိုးရှိပါတယ်ကျွန်တော်စီမှာ10မျိုးကျော်တော့ထူပါတယ်ဘုရားယူွားဆိုတော့အဲ့မှာကျွန်တော်ကလက်မလိုက်ကျွန်တော်ထူပါတယ်ဗျလက်မတွေကိုဘုရားယူွားတော့လည်းပတ်သက်လို့လက်မတွေကိုကျွန်တော်တို့ကခုနှစ်နဲ့စားပြီးတော့မှာပေါ့နော်ပြတ်တဲ့ကံတန်းနေကျွန်တော်ကထူပါတယ်အဲ့တော့အဲ့ဥစ္စာကလည်းသူ့ရဲ့မူရှိပါဒါဟိုဘုဒ္ဓရာထူနေတယ်ကျွန်တော်ရှင်းပြပေးတာဒီဖျားထူတဲ့လူတွေကဘုရားယူွားတော့တွေကိုဖြစ်တယ်လို့လက်မကိုထူလို့မရဘူးဗျမကွန်လာမထူမယ်ကိုလာမထူမယ်ဆက်တလာမထူမယ်ဆက်လေးလာမထူမယ်ဆက်ရှင်းလာမထူမယ်ဟာလားဆက်လေးမဆက်ရှင်းလာထူမယ်ကျွန်တော်တို့က36လာမထူမယ်ဒါမျိုးပေါ့နော်ကျွန်တော်လက်မတွေမှတ်တော့အမတပေထူချင်လို့တပေထူမပေဘူးကျွန်တော်ဒါပေမဲ့အရန်ဟိုကဖြစ်ရင်တော့ရှင်းပြလိုက်တယ်ခင်ဗျားလူချင်းကျင်းသေးလားအခုလူချင်းနဲ့ကျင်းသေးလားကျင်းနေထူပြီးပါမယ်အဲ့တော့သူ့ရဲ့လက်မအတိုင်းကိုထူမတာလည်းအဆင်ပြေပါလားကြာအဆင်ပြေလို့ဆိုတာကနာနဲ့သူ့ဥစ္စာနဲ့သူကြိုက်တာပါဗျာဘုရားရေပေါ့အဲ့တော့အဲ့လိုလက်မတွေလက်မအတိုင်းကျွန်တော်တို့ထူတယ်အဲ့ဆောစောကျွန်တော်ပြောတဲ့လက်မတွေပေါ့နော်ခုနလက်မကိုလက်မဆက်တလက်မဆက်လေးလက်မဆက်ရှင်းလက်မအဲ့လိုမျိုးပေါ့နော်အဲ့လိုလက်မ22လက်မအဲ့လိုကဏ္ဍနေကျွန်တော်ထူတယ်ပြတ်တဲ့ကဏ္ဍထူတယ်ဟိုကသုံးသုံးရသုံးရကဏ္ဍသုံးကျင်းတဲ့ကဏ္ဍအဲ့လိုကြီးကျွန်တော်ထူပါတယ်ကျန်တဲ့ကဏ္ဍလည်းကျွန်တော်တိတ်ပြီးမထူပါဘူးဗျာသုံးကျင်းတဲ့ကဏ္ဍလည်းထူတယ်နောက်တစ်ခုကဒါဘုရားယူဘောတော်နဲ့ပတ်သက်လို့ပေါ့အဲ့ကျွန်တော်တို့ဘုရားယူဘောတော်36လက်မနဲ့ကျွန်တော်ထူလို့၅ပေဖျားကြည့်တယ်ကျွန်တော်ထူပါတယ်ဒီနေထားရတယ်ကျွန်တော်တို့ကသူများမရောနိုင်တဲ့စီမျိုးကျွန်တော်တို့ရောင်းပါတယ်ကျွန်တော်တို့ကကုသိုလ်လိုချင်တာဖြစ်တယ်ဗျာဖျားရစုတင့်ဝါးနဲ့ကျွန်တော်တို့အလှူပါအောင်လို့ကျွန်တော်တို့လုပ်ပါတယ်ဗျာဖျားရစုကကိုယ်တော်တန်တဲ့ဖရာကိုကျွန်တော်တို့က9000နဲ့ရောင်းပြလိုက်တယ်အဲ့တော့2000တက်ပါသွားတယ်အဲ့2000ကကျွန်တော်တို့ကုသပါအဲ့တော့ဖရာအဲ့အိမ်တွေကိုဖရာရောက်သွားတိုင်းကျွန်တော်တို့ကဒီဖရာဇင်ကိုဖရာရှိခိုးတိုင်းပန်းကတ်တိုင်းကျွန်တော်တို့ကကုသရမယ်ဥစ္စာကိုကျွန်တော်လုပ်လို့တာပါဗျာအဲ့တော့ဖရာကျွန်တော်စီရရောင်းပြတဲ့ဖရာပေါ့ဟာလာဦးတောင်းနဲ့ချီသွားပြီတောင်းနဲ့ချီတဲ့အိမ်တွေမှာဖရာရှိခိုးတိုင်းကျွန်တော်ကုသရအောင်ကျွန်တော်စဉ်းစားတာပါအဲ့လိုကုသမျိုးလုပ်တာဒါဘုရားယူပါတော့တိထူတယ်နောက်တစ်ခုကကျွန်တော်ဗတိတွေလုပ်ပါတယ်ဗျာဗတိတွေလုပ်ပါတယ်နောက်ကျန်တဲ့ဟိုပါပေါ့ကျွန်တော်ဘဘူးလက်ရာတွေပေါ့ကျွန်တော်တဘာဝလိုင်းတွေပေါ့တဘာဝလိုင်းတွေလည်းကျွန်တော်ထူပါတယ်ဂါရုပ်တို့ဟိုဟာကလုံရုပ်တို့နဂါတို့ဇာမီမြတ်တို့အဲအဲ့လိုနောက်ပြီးတော့နဂါတော်ဝေးနဂါတော်ဝေးလည်းလုပ်ပါတယ်တန်လေးရတီလည်းလုပ်ပါတယ်လောင်းလေးလည်းလုပ်ပါတယ်အဲအဲ့လိုလုပ်တဲ့အချိန်မှာတစ်ခါတည်းစကားဆက်ပြီးတော့ပြောပြရင်လုပ်တဲ့ဥစ္စာတွေအားလုံးကဒီတိုင်းလက်လွတ်စပယ်လုပ်တာနည်းပါတယ်ဗျအဲ့တော့ကျိုးနှက်ဆိုတာကတိတိဝင်ပြီးသားနဝင်းကြိုက်တဲ့ပစ္စည်းပါကျိုးနှက်ဆိုတဲ့တဘာဝကကျိုးဝနှစ်တစ်နှစ်ကနေတနင်္လာနဲ့နှစ်ကနေမှာနက်ကစနေနံဟလာဟိုခဏကနမှာကအဲ့နှစ်နဲ့ခုနဲ့ပေါ့ရင်ကိုကြပါပဲအဲ့တော့ကိုနှဝင်းကြိုက်ပြီးသားပါကိုနှဝင်းကြိုက်တဲ့အပြင်ကိုသူကစပ်ဖို့နှဝင်းလက်ကြိုက်ပါပဲစပ်ဖို့နှဝင်းကဒီလိုမျိုးမှာစောင့်ထားတဲ့ပစ္စည်းပါပဲဒါဘလူပဲဖြစ်ဖြစ်စောင့်ထားတဲ့အန်ဒီရဲ့ကင်းတဲ့ဥစ္စာပေါ့စပ်ဖို့နှဝင်းဆိုတာကျုံကနှစ်ဖြစ်တဲ့အတွက်တနင်္လာတနင်္လာနဲ့စနေဦးထိကြီးလိုက်မယ်ဆိုရင်ဘယ်နှခုလဲဆိုတော့တနင်္လာပြင်ကဘူးကြာပြီးတောက်ကြစနေ6ခုညောက်ပါလေဗျ6ခုဖြစ်တဲ့အတွက်စပ်ဖို့နှဝင်းကြိုက်ပါတယ်အဲ့တော့ရူးရူးနှဝင်းကြိုက်တယ်စပ်ဖို့နှဝင်းကြိုက်တာဖြစ်တဲ့အတွက်ဒီကျုံတဲ့ပစ္စည်းတစ်ခုကငါကလည်းဆောင်ရွက်တာဖြစ်တယ်ဒီပစ္စည်းကဘာပစ္စည်းပဲလို့လူတိုင်းနဲ့တည့်ပါတနင်္လာသားဘာသာကုတ်ဝင်မှလည်းမဟုတ်ပါဘူးဗျဒီဥစ္စာစောင့်လုံးဝကြိုက်တယ်ကျိုးနဲ့လည်းဖြစ်တာဖြစ်တယ်နှစ်ဝင်းနှစ်ခုကြိုက်တာလည်းသူကကုတ်ဝင်လို့ကြပါတယ်ဒါဖျားယူပေါ်တော့ကြတာအဲ့တော့ကျွန်တော်လူအသုံးဆောင်ပစ္စည်းအနေနဲ့ကျိုးနဲ့ကလုံးလို့မရပါဘူးအဲ့တော့ကျွန်တော်နှဝင်းကြိုက်ပစ္စည်းဖြစ်တာဖြစ်တယ်ဇရိုးတွေလုပ်မယ်အမျိုးသမီးတွေဇရိုးတွေဆိုရင်ကျွန်တော်ဇရိုးတွေလည်းလုပ်ပါတယ်ဇရိုးတွေဆိုရင်ဒါအမျိုးသမီးလက်လာပါတယ်ကောင်းတယ်အနေနဲ့ကိနေဇရိုးမှန်ပြီတန်လေးလေးတွေလုပ်မယ်တန်လေးလေးတွေအိမ်ထဲမှာဆောင်ထားလို့ရတယ်ဒါလေးတွေတိုင်းဝင်လည်းရောင်းလို့ကြပါတယ်ဒီတက်ဆောင်လာလို့ရတယ်အဲ့ဒါမြဲတဲ့ဆိုတာအနေအကင်းနဲ့တရေတစီမချောက်ဘူးလက်လက်ပါရွှေနဲ့ဒါလေးနဲ့ရပြီဒီလိုလေးရပြီဆူတောင်းတော့အောင်မင်းနဲ့လူတွေအများကြီးရှိခဲ့ပါတယ်ဗျာဒါလက်တွေ့ပြီပါဒါတန်လေးရတွေလုပ်မယ်နောက်ပြီးတော့ဒီလိုတန်လေးရဆိုရင်တန်လေးရကျွန်တော်တို့ဒီလိုလုပ်ပါတယ်ဒီလိုတန်လေးရလုပ်တယ်ဒီလိုတန်လေးရလုပ်တယ်တန်လေးရဆိုတာလည်းငွေရှိပါတယ်ဗျာတန်လေးရကတန်ကတောက်ကြတယ်နော်တန်ကတောက်ကြတယ်တရက်ကပို့ဘူးနဲ့အဲ့ဒါလည်းစောက်ဖို့လုပ်မယ်6ခုမြောက်ပါတန်ကတောက်ကြတယ်ဖြစ်တဲ့တောက်ကြစနေတနည်းနဲ့တနည်းလားအင်ကပို့ဘူးဘူးနဲ့မှစုံပါတရက်ကဘုရားနာဆုံးလာဖြစ်တဲ့အတွက်6ခုနှုံးဝင်စောက်ခုနှုံးဝင်ကြိုက်ပါလားအဲ့တော့ကျွန်းနဲ့တန်လျက်ဖြစ်တဲ့အတွက်စောက်ခုနှုံးဝင်နှစ်ခုကြိုက်ပြီးသားဟုတ်လားဒါမျိုးဖြစ်တဲ့အတွက်ဒီတန်လျက်ကလည်းလူတိုင်းဆောင်သားတင်ပါလားဟောအိမ်ဒီမှာဆောင်သားမယ်ဆိုတဲ့အဆင်ပြေတယ်ဟုတ်လားဟိုယုံကနေမှာဆောင်သားမယ်ဆိုတဲ့အဆင်ပြေတယ်လက်လာပါတော့လက်ကောင်းတယ်အနေနဲ့လက်ကင်ပါတယ်စောက်ဖို့ဆောင်နေတဲ့ရှိပါတယ်အဲ့ဆောင်ဖို့ဆောင်နေတဲ့ကျွန်တော်တခါတည်းထပ်ပြီးပြောပြလိုက်တော့တန်လျက်ကိုကျွန်တော်တို့လမ်းမဘက်ကိုဒီလိုလေးဒါကျွန်တော်တို့အိမ်ကဟိုဘက်လမ်းမဆိုလမ်းမဘက်ကိုဒီလိုလေးထားရမယ်ဆိုရင်တန်လျက်ဦးကဒီဘက်ကိုထားထားပြီးရပါတယ်ဒါဆိုရင်ဒါတဲ့အတိုက်ခိုက်ပံမြအောင်ဘုလို့သူကတန်လျက်ကဖြည့်ဆင်းပေးပါတယ်ဒါဗမာလူမျိုးတွေရဲ့အယူဆဖြစ်တယ်လို့ကျွန်တော်တို့တကယ်လည်းတတအောင်မြင်တာတွေအများကြီးရှိခဲ့ပါတယ်ဗျကျွန်တော်ဒီမှာလာဝယ်တဲ့လူတွေတော်တော်များများလူကြီးလူငယ်ပေါ့ဗျအစီအရချမ်းသာမျိုးလာဝယ်တဲ့လူတွေတော်တော်များများလည်းအောင်မြင်ကြပါတယ်ဒါတန်လျက်လုပ်ပါတယ်
Nah, lada, lini lada apa ya? Di lini lada kalau di time apa? Tada, tada bila nunggu nunggu apa ya? Lini suraga, sakunnya, urunnya sakunnya apa? Jutaan itu sakunnya apa? Lini suraga, lada suraga seninnya, seninnya seni siapa? Sakunnya seni pion, nasi sakunnya. Ya, tada bila nunggu nunggu apa ya? Nunggu ni kaya apa ya? Eh, dah leh lada ni lini sahnae, lori lita lini berda. Eh, dah leh di usari, tadi nala leh tuji de, dulu lila bila macam nanti lara apa? Kalau saya mengalami daily lain, nama jenama itu ti yang juga jual gaya lah. Ada kali jangan leh, tu piora jual aje, di luar caca leh caca jenama piora itu bawa. Ada asing tada bila nama ini kaya lah. Cuma kalau ni tu jual tu, ni ni dua kali ni tu jual. Dua kali mana ni cawan pan ku kau mana? Ada ni ni kau no. Nampu tu, tu kalau tu cuma kalau nama ini kaya bila tada bila nama bawa piu nama ini kaya bila sabun nama ini kaya. Nekah ni tu dua. Nekah jadi cuma ni nekah ni piu ni apa? Ala seni ni. แต่นี่นะแต่นี่นานแล้วสิเนาะตองมุ้ยอะไรได้มั้ยตองมุ้ยอะไรตองว่าสนีนน่ะဖြစ်တဲ့အတွက်တစ်စက်ဂျူသက်ကစက်ဝေးရဘူးနာဖြစ်တဲ့အတွက်စက်ခွန်းနဲ့အဲ့တော့ကျွန်းနဲ့ငကားတောင်မွေးဆိုရင်သူကနှဝင်းတုတ်တက်ကြတယ်เนาะဒါကျွန်တော်တို့ပြီးလဲလုံးတာမဟုတ်ဘူးဆိုတော့တိအောင်ပြောတာပါအစားအလားလို့ထားတာတွေမဟုတ်ပါဘူးဒါလေဒါသူ့နှဝင်းနေလူတွေအတွက်အနေရကင်းနိုင်တယ်စီးဝိုင်းလက်လက်ပဲတွန်းနို
တစုပဲရှိတယ်ရှင်လူလူဆိုတာဒါနဲ့ကျွန်တော်ကျွန်းတဲ့လောကမှာကပြီးဥစ္စာထပ်ထွက်လာတယ်ဒါကပြည်ဝင်လို့ခေါ်တယ်သူကပြည်ဝင်ပြည်ထွက်စီးပွားတဲဆိုပြီးအဲ့လိုမျိုးလေးလာတယ်အဲ့တော့ဒီပြည်ဝင်ပြည်ထွက်ဒါသပိတ်ပိုက်တယ်ရက်တောင်လေးနဲ့ဒါဆိုရင်သပိတ်လွယ်ထားတယ်တောင်ဝင်းနဲ့ရက်တောင်နဲ့ဒါဆိုရင်ပြည်ထွက်ဒါဆိုရင်ပြည်ဝင်ဒါပြည်ဝင်ပြည်ထွက်အဲဒီလိုပြည်ဝင်ပြည်ထွက်ပုံကြီးကိုဝယ်ဘာဖြစ်တယ်လဲလို့ပြောတယ်ပြည်ဝင်ကကျွန်တော်သပိတ်ပိုက်ပြီးတော့ဆုံးကန်ကြွားတာဖြစ်တဲ့အတွက်သူရဲ့လက်လက်သွားအားလုံးကသူစုကပါလာတယ်တဲ့ဒီလိုအယူဆပေါ့နော်အဲ့တော့ယူဆဆိုတော့အင်းကစီပွားရေးနဲ့တိုးတက်မယ်အင်းကစားတဲ့ရိတ်ကလည်းပေါ်ကျွားမယ်အဲဒါမျိုးပုံစံမျိုးနဲ့ကျွန်တော်တို့ကဒီယူဆကိုထုတ်လုပ်ပြီးတော့မှရောင်းချပါတယ်။ဒါလည်းဒီကျွန်းတဲ့လောကမှာကျွန်းတဲ့ရောင်းဝယ်တဲ့လောကမှာဒီယူဆတွေကပေါ်လာပါတယ်။ပေါ်လာရဆိုတော့မထူးခြားလို့ပေါ်လာတာမဟုတ်ထူးခြားလို့ပေါ်လာတာတကယ်လို့တော့တကယ်ထူးခြားတဲ့ဥစ္စာတွေအများကြီးရှိပါတယ်ဗျာ။ဒါမျိုးလေးပေါ့နော်။နောက်ကျွန်တော်ကျွန်းနဲ့ပြောပြီးကျွန်တော်ကျွန်းနဲ့လောကနဲ့ပြောပြီးတော့မှကျွန်းနဲ့ကိစ္စဆက်ပြီးတော့ဆက်ပြောရမယ်ဆိုရင်ကျွန်းနဲ့မှာကကျွန်တော်ကျွန်းနဲ့ကရောင်းထဲမှာနှစ်ပေါင်း100ကျော်မှကျွန်းနဲ့ဖြစ်တာ။မကျွန်းနဲ့ဖြစ်တာအဲနှစ်ပေါင်း100မကျော်ဘဲနဲ့ဟိုလာကျွန်တော်တူးရဲ့တွေ့ရှိတယ်ဆိုရင်ခလဲရအဆုံးအပြည့်လို့အနီလေးတွေပါနိုင်တယ်ကျွန်းနဲ့တော့ဖြစ်မယ်အနီလေးပါမယ်အဝါလေးပါလာမယ်ဒါမှမဟုတ်ကျွန်တော်စီမှာရှိတဲ့ပစ္စည်းဟာအဲ့လိုကျွန်းနဲ့နေပြီးတော့ကျွန်းနဲ့ကြောက်ဆိုတဲ့အသားလည်းပါပါလိမ့်ဗျဒီကျွန်းနဲ့ကြောက်ဆိုတာကနှစ်ပေါင်း100ကျော်မဟုတ်ဘူးကျွန်းနဲ့တော့နှစ်ပေါင်း100နှစ်ပေါင်း1000နဲ့1000နဲ့ချီတော့ပါဗျဒါကဒီလိုမျိုးကြောက်တယ်ပေါ့ဗျအဲဒီကြောက်ဆိုရင်ကျွန်တော်တို့ကဒါရေခိုင်ရုံးမဘက်ကကျွန်တော်ရခဲ့တာပေါ့ကျွန်တော်ကျွန်းနဲ့လုပ်တဲ့ဒီတိုင်းမှလည်းမရှိပါဘူးဒါကျွန်တော်စီမှာကျွန်တော်စီမှာရှိပါတယ်အကျုံးနဲ့ကြောင်းမှန်ကန်ကြောင်းနဲ့ကျွန်တော်တို့စစ်ဆေးပြီးသွားပြီတဘာဝကသွားပြီးစစ်ဆေးထားပါတယ်တက်ခွဲကန်ပေါ့နော်တက်ခွဲကန်မသွားစစ်ဆေးထားတယ်ကျွန်တော်နဲ့ငန်းလေးရတစ်ခွဲနဲ့နှစ်ခွဲပဲရှိတယ်ဒါမျိုးလုပ်တာပေါ့နော်အဲ့တော့ငန်းလေးရခွဲရကျတော့ကြောင်းမထုတ်ဖျားပုံနဲ့မထုတ်ဘူးဆိုတော့ကျွန်တော်အဆောင်နှစ်ခွဲပစ္စည်းအနေနဲ့ပဲသူလုပ်ကြပါတယ်ဟိုတို့ကကျွန်တော်တော့ဖျားပုံနဲ့ထုတ်တယ်ဒီကြောင်းကလည်းမကြောင်းကိုတော့မြင်လဲဆိုရင်ကြောင်းစိမ့်ထုတဲ့စိမ့်သွားနဲ့ထုတ်မှရပါတယ်ဗျဟိုစိမ့်အဲ့စိမ့်သွားကကျွန်တော်စက်ကျင်ထုတဲ့စိမ့်သွားနဲ့ထုတ်လို့မရဘူးမကြောင်းစိမ့်ကရမ်းမြင်ပါတယ်ဒီကြောင်းကဒါသူထုတ်ပြီးသွားလဲဒီမျိုးပစ္စည်းထုတ်လို့မရတော့ဒီကျွန်းနဲ့ကြောက်ပါအဲ့တော့တိတိအနေနဲ့ကျွန်းနဲ့တောင်နှစ်ပေါင်းတရာမှဒီလောက်အစွမ်းထက်တယ်ဆိုရင်ကျွန်းနဲ့ကြောက်ဆိုဘယ်လောက်ထက်လဲဆိုတာအာတိအောင်လို့ဒါနည်းနည်းလေးထည့်ပြီးရှင်းပြပေးတာပါဗျာဒီကျွန်းနဲ့ကြောက်ပါဟုတ်ကဲ့ပါကျေးဇူးတင်ပါတော့ဆရာတို့ဒီကျွန်းနဲ့ရုပ်လုပ်ငန်းနေပြီးတော့မှာပေါ့နော်ဒီ MSME လုပ်ငန်းအဖြစ်ဆောင်ရွက်နေပုံမျိုးလေးဒီပြရစီစီဟုတ်အဲ့ဟာအစပြောရမယ်ဆိုကျွန်တော်လုပ်တဲ့လုပ်ငန်းတွေအစပြောပါမယ်ဗျာကျွန်တော်လုပ်ခဲ့တာက2021ခုနှစ်စက်တင်ဘာလမှာကျွန်တော်စပြီးလုပ်ခဲ့တာအဲ့လုပ်ခဲ့တာလည်းဆုံးသွားမျိုးကျွန်တော်ကိုယ်တိုင်ဒီပရီးစိတ်ကပေါ့နော်ကျွန်တော်ပရီးပြတ်သွားတဲ့ဒီမှာကျွန်းနဲ့ပရီးကိုကျွန်တော်ဟိုကျွန်းနဲ့ပရီးဆိုပြီးတော့မှ line online ပုံမှာတွေ့လို့ကျွန်းနဲ့ပရီးငါစိတ်ကြည့်မယ်ငါနင်းနေတယ်လည်းကြိုက်တယ်ဒါအဲ့ဘောဘာမှမသိတော့နင်းနေတယ်လည်းကြိုက်တယ်ဆိုကျွန်းနဲ့ပရီးကိုကျွန်တော်ဝယ်လိုက်ရပါတယ်ကျွန်းနဲ့ပရီးတကုန်းကျွန်တော်တသိန်းခွဲပေးရတယ်ကျွန်တော်လည်းလက်မှတ်ပြီးဝယ်လိုက်တယ်အဲ့ပရီးစိတ်ပြီးတပတ်လောက်နေတဲ့အချိန်မှာကျွန်တော်ဒီပရီးစိတ်ရင်းနဲ့ကျွန်တော်ငွေတိုင်းနဲ့ဆူတောင်းနေပြည်တယ်အောင်လည်းအောင်မြင်ခဲ့တယ်အောင်မြင်ခဲ့တော့ကျွန်တော်ဒီကျွန်းနဲ့လို့ကျွန်းနဲ့ကိုလူကြီးသိပေါ်လာတယ်ပေါ်လာတယ်ဆိုတာကအစုံကစကားဆက်ပြောရရင်တော့ကျွန်တော်ကဖျားယူသွားတော့တယ်အစုပေါင်း9000ကျော်တော့ဒါလည်းကြုံညာဝင်လိုက်ပါအစုပေါင်း9000ကျော်တော့မြန်မာတိုင်းငွေကိုကျွန်တော်လိုက်ဝယ်ခဲ့ဘူးတယ်အဲ့ဒါကတော့ပေါင်းပေါင်းလို့ပြရပါတော့မြို့ပေါင်းကျွန်တော်မြို့ပေါင်း60ကျော်တော့ကျွန်တော်လိုက်ဝယ်ခဲ့ဘူးတယ်ဆုံးမပြောလို့ငွေဆက်တရားစားတယ်အချင်းချင်းနဲ့အစီအစုံပေါ့နော်လိုက်ဝယ်ခဲ့ဘူးတယ်အဲ့လိုလိုက်ယူတဲ့ကုသိုလ်ကိုကျွန်တော်ကလူယူခဲ့တာဖြစ်တဲ့အတွက်ဒီကျွန်းနဲ့တွေကိုလည်းသူများတွေရန်ရှာနေတဲ့အချိန်မှာဒီကျွန်းနဲ့ကဘေးအထွက်လေဆုံးမပြောဒီဒီပေါင်းပေါင်းဝင်ရထွက်တဲ့အချိန်မှာဒီကျွန်းနဲ့ကဘာလို့အဲ့လောက်ဈေးကြီးတွေရောင်းနေကြလဲအဲဆက်ပြီးဆုံးရတယ်ကျွန်းနဲ့ဈေးကြီးကြီးရောင်းတယ်အများကြီးရောင်းကြတယ်ဈေးကြီးအဲ့တော့ကျွန်းနဲ့တွေကရန်ရှားနေလို့လားဟုတ်ပြီရှားတော့ရှားတယ်ဒါပေမဲ့ကျွန်တော်စုံစမ်းလိုက်တဲ့အချိန်မှာကျွန်းနဲ့ကအဲ့လောက်မရှားဘူးအဲ့လောက်မရှားဘူးစောစောလို့တော်တဲ့ကိုကိုတိုင်းဇွာရီတဲ့စင်းဝယ်တဲ့အချိန်မှာအရန်ကိုတိတာတယ်ဒေးစားလောက်များတယ်အပြင်နဲ့
ซีวะอาจารย์กุญจันซีวะลีซ่าลงมาเลยเนี่ยเราไอ้อุตส่าห์ของเราตัวยาได้ซีวะได้วันนี้เรามาเจอเราสาบิทุเลยเราต้องเสร็จเสร็จแล้วคุณเนี่ยเสร็จมาแล้วมาสาธุเลยไอ้อุตส่าห์ทุเลยเฉยมาเจอเราว่าอภิญญาอภูโยนี่มาเจอเราก็ทุกข์ออกมาเลยทุกข์ที่เรามาปูโซจินได้หลูดิโอตะเงินนี่ไม่ปูโซมะตะเงินนี่เนี่ยสาบิปูโซได้นะอกูกระดานได้ปูโซแต่ตะเงินนี่ไม่สาบิปูโซเลยปูโซไอ้อุตส่าห์ไอ้อภูโยนี่ตั้วไปทุ่มทุ่มเนี่ยมาด
ပြီးတော့မှအဲ့လိုလုပ်ရင်းလုပ်လို့နေမှာတဖြည်းဖြည်းအောင်မြင်လာတယ်။အောင်မြင်လာတဲ့အချိန်မှာဒီဘဘူးလုပ်ငန်းသူများစုကထုတ်တဲ့အချိန်မှာအဲ့သူများရဲ့ဘဘူးလုပ်ငန်းကလည်းသူတော့ပြောတယ်ကိုလူချင်းနဲ့ပုံစံမပြောင်းတချို့ကနှစ်ပြီးမှလည်းနှစ်ပြီးမပြည့်ဘူးရော့နေတာရှိတယ်ကိုလူချင်းနဲ့စေစားမြောက်မရဘူးကိုလူချင်းနဲ့ကာလာမရဘူးအဲ့လိုမျိုးပေါ့နော်ဒနာကြီးပါတယ်နောက်တစ်ခါဟိုခေါင်းလေးဆောင်တယ်ဒါမျိုးတွေဖြစ်လာတဲ့အချိန်မှာကျွန်တော်ကအင်းငါနိုင်ငံအလုပ်ဖော်မှဖြစ်တော့မယ်ငါလုပ်နိုင်နဲ့အင်အားရှိတယ်ဆိုရင်ငါလုပ်မယ်ပုံပြီးတော့လည်းကုသရခြင်းလည်းပုံပြီးတော့လည်းငါဒီဥစ္စာကိုကျေကျေပြည့်လုပ်အဆင်ပြေမယ်ဆိုပြီးတော့တက္ကသိုလ်ကအလုပ်ကိုဖော်မှုအတွက်ဒါကျွန်တော်2021ခုနှစ်ဟိုဟာ12လပိုင်းတော့မှာကျွန်တော်စပြီးကျူးစားလိုက်တယ်ကျူးစားလိုက်တဲ့ကျွန်တော်တို့ကတော့4ယောက်လောက်နဲ့ကျွန်တော်စလုပ်တယ်ဒီကမ4ယောက်လောက်နဲ့စလုပ်တယ်လုပ်တဲ့အချိန်မှာကျွန်တော်ကဘူးဆေးရ2ယောက်ရဲ့အချောကမ2ယောက်ရဲ့ဒါပဲရှိတယ်အဲ့ဒါနဲ့စပြီးလုပ်နေကျွန်တော်ဒီမှာဟိုဘောပေါ့2021ခုနှစ်အော်လာစရင်ဒီမှာတင်းစားလုပ်ငန်းအနေနဲ့ကျွန်တော်ဟိုလုပ်ငန်းလိုင်စင်တွေကြာပါပြီလုပ်ငန်းလိုင်စင်တွေကျွန်တော်မှာရှိပါတယ်လုပ်ငန်းလိုင်စင်တွေကြာပြီလုပ်ငန်းတစ်ခုအနေနဲ့ထူထောင်နိုင်ခဲ့တယ်အတင်းစားလုပ်ငန်းလုပ်ငန်းတစ်ခုထူထောင်နိုင်ကျွန်တော်အလုပ်သမားကိုဆိုတဲ့ကျွန်စီမှာဝန်ထမ်းကအဲ့ဟိုပေါ့ဘူးစီယာနဲ့ကျွန်တော်တို့ဒီတဘာဝစီယာအားလုံးဘာရှိတယ်9ယောက်ရှိတယ်ဒါကတော့ပညာရှင်တွေပေါ့အဲကျွန်တော်စီယာရွာကျွန်တော်ဒီပဝင်းကြီးရှိတယ်ရွာတွေထဲမှာဟိုဟိုပေါ့အချောသမားတွေပေါ့ကျွန်တော်စပြီးပြင်ပေးခဲ့တယ်ကျောင်းသမားတွေအဲ့စပြီးဘူးရုံခေါင်းပြီးတလားတလားအကြံပါကျွန်တော်စပြီးတင်ပေးခဲ့တယ်အားလုံး9ယောက်ရတယ်ဟုတ်တယ်ရှိတယ်အဲ့9ယောက်ကလုံးနဲ့အချောတင်ပေးတဲ့ဘုဘူးပညာလည်းတင်ပေးနေပါတယ်တင်ပေးနေပြီးတော့လည်းရှိ14ယောက်ကျွန်တော်အင်အားနဲ့ကျွန်တော်လုပ်နေပါတယ်14ယောက်ရတယ်လို့တိတ်ဥော်ပေါ့ဘုဘူးထွက်လို့တော့ဟိုတရက်ကိုပြက်ပြက်အောင်တစုဝဲလောက်တော့ပုံမှန်ချောတဲ့အဖြစ်ထွက်နိုင်ပါတယ်အဲဟိုညာဆိုင်တွေပါစေတော့ပုံထွက်တာပေါ့အဲ့တော့ကျွန်တော် MSME အနေနဲ့ဂျွာကလူငယ်တွေကိုကျွန်တော်ကလုံအားပေါ့အဓိကပညာတွေလည်းရမယ်ဒီဘူးလုံကောင်စိတ်ပါဝင်စားမှုရှိတယ်မြန်မာလုံကောင်စိတ်ပါဝင်စားမှုရှိသွားမယ်ဒါကုစီမှာလောက်တော့ပညာသင်ရင်းနဲ့ကျွန်တော်ကလူဝါကတွေရှင်းပြပါတယ်အလူဝါကတွေလည်းသူတို့လည်းပြည့်လဲပါတယ်ဒီမှာမှာဆိုရင်ကျွန်တော်အုပ်ဖို့လုပ်ငန်းလောက်ပဲရှိတာဖြစ်တဲ့အတွက်ဥသမားတွေလည်းများသူတို့ကအရန်ပင်ပန်းနဲ့မိထိုးရတာဖြစ်တဲ့အရန်ပင်ပန်းနဲ့ဖြစ်တဲ့ကျွန်တော်စီမှာအလုပ်တော့လဲကျွန်တော်လုပ်ပေးနိုင်တဲ့အတိုင်းတော့ခေါင်းကြီးကလုပ်လုပ်ခိုင်းတယ်မင်းတို့ဒီလောက်ရရင်လုပ်နိုင်လားဒါပေမဲ့ကျွန်တော်စီမှာအနည်းဆုံးလူဝါက8000ကျပါတယ်သူတို့အုပ်ဖို့မှာလုပ်ရင်အနည်းဆုံးအများဆုံးလုပ်မှာ9000 8000လောက်ပို့ပါဦးအခုဒီအခုဆိုရင်ကျွန်တော်စီမှာ8000ဆိုတဲ့လူမရှိတော့ဘူးအကူတော်ရှိတယ်တတောင်းရှိတယ်တောင်းတထောင်ရှိတယ်အဲတကယ်ဟိုအဆောတတောင်းဝဲထိကျွန်တော်ပြီးပါတယ်အဲဒါမဲ့ပညာရှင်ရတော့ပညာရှင်သုံးနာတိုင်းတွားပါတယ်အဲ့တော့ကျွန်တော်ကဒီအဲ့လိုငောင်းအဲ့လိုလုံရင်းလုံရင်းနဲ့မဟုတ်ဒီလိုအောင်မြင်ခဲ့တာပါအဲအောင်မြင်တဲ့အစောကအကြောင်းရင်းစပြီးပြန်ပြောမယ်ဆိုရင်ကိုယ်တိုင်လက်စီနာထားပါတယ်ကျွန်းနဲ့ဆိုတာကအရန်သိသိကြီးပါတယ်အဲ့တော့သိသိကြီးပါတယ်ဆိုတဲ့အကြောင်းအရာမှာစပြီးဆိုတော့အမတ်ဆန်ကြီးနဲ့ပြောရမယ်ဥစ္စာကဟိုပေါ့အရန်သိသိကြီးတယ် तू ကမဟုတ်တာလို့လို့မရဘူးကျွန်းနဲ့ကကျောင်းတဲ့လူရောဝယ်တဲ့လူရောမဟုတ်တာလို့လို့မရဘူးကိုကျန်းသမားကစားပြီးမဟုတ်တာလို့လို့မရဘူးအဲ့တော့မဟုတ်တာလို့တဲ့လူကအရင်အရှုံးပေါ်ပါတယ်ပြောမလဲဟိုကျွန်တော်ငါတို့ရောင်းရမယ်ငါတို့မရောင်းမယ်၄တုံးပဲရောင်း၄တုံးငါတို့ဝယ်ထားပြီးတော့၄တုံးပဲပြေးလိုက်တယ်အဲ့တတုံးကသူကယူထားလိုက်တယ်အဲ့ယူထားလိုက်တယ်အဲ့လိုမဟုတ်တာလို့တဲ့လူကပါသူ့အောင်သူပြန်ပြီးတော့မှအဲ့လိုမျိုးအခုခုပေါ့နော်ဟိုဟောသူပစ္စည်းတွေဆုံးရှုံးတာပေါ့မိလောင်နာစားပြီးအဖမ်းခံရတာစားပြီးအဲ့လိုမျိုးတွေဖြစ်တတ်ပါတယ်ဒါတစ်ခုပေါ့နောက်တစ်ခုကဝယ်ယူသွားတဲ့လူတွေကလည်းတကယ်ကောင်းတာလို့တကယ်သဟုတ်တာလုပ်တယ်ဆိုရင်အရန်ကိုအောင်မြင်တဲ့လူတွေဖြစ်ပါတယ်။ဟိုစီတောင်းတဲ့အရန်ပြည်ပါတယ်ကျွန်းကအဲ့တော့ MSME နဲ့ပြောရင်ဆိုတော့ဒီကျွန်တော်စီကဝန်ထမ်းနေဟလာ9ယောက်လို့ဆိုရွာကလူငယ်လူငယ်9ယောက်ကိုကျွန်တော်အလုပ်ကင်အလုပ်ဝယ်ခွန်းလမ်းလုပ်ပေးနိုင်ခဲ့ပါပြီ။သူတို့ကလည်းသူတို့ဒီပညာတွေတက်သွားရင်ကျွန်တော်စီမှာပဲဆက်လုပ်လို့ကျွန်တော်မလုပ်ဖြစ်တော့ပဲဖြစ်ဖြစ်ဘယ်နေရာမှာဖြစ်တဘူးဒီဘဘူးပညာတွေဘောင်းပညာတွေသူတို့လုပ်ကင်စားသောက်လို့ရအောင်လို့ဆိုစီစဉ်ထားခဲ့ပြီးခဲ့ပါတယ်။နောက်ပြီးတော့ MSME မှာကျွန်တော်တို့ထုတ်ပုံတွေမှာကျွန်တော်တို့လာပြီးတော့ဒီကြီးတွေလည်းလာပြီးစစ်သွားပါတယ်ထုတ်ပုံပြပွဲတွေမှာလည်းကျွန်တော်တို့ဝင်ပြဖို့ဝင်ပြီးတော့ပြဖို့ခင်းချင်းပြတတ်ဖို့အတွက်ကျွန်တော်စီစဉ်ထားပါတယ်နောက်တစ်ခုကကျွန်တော်စီကလက်ရတွေကဟိုနိုင်ငံခြားအသည့်ကျွန်တော်တူပုလို့ရတဲ့လက်ရအစင်တိရှိပါတယ်ကျွန်တော်စီကလက်ရတွေကဘုရားရုပ်ဘွားတော့လည်းရှိပါတယ်အဲ့တော့ဘုရားရုပ်ဘွားတော့လည်းအခုတရှိကျွန်တော်စီကနေမှာနှစ်စုရှိတော့ပါပြီနိုင်ငံခြားကအစင်ကိုပို့တာဆရာဒီပါဟိုတင်ပေါ်မှုအနေနဲ့ပေါ့နော်တခြားပြည်နိုင်ငံတွေရောဆက်ပြီးတော့မှတင်ပေါ်မှုစီစဉ်ရှိတယ်ဆိုတာလည်းလည်းပြောပြပါတယ်ကျွန်တော်တို့လက်ရှိဟိုပေါ့ဒီ MSME နဲ့ပတ်သက်ပြီးတော့မှပြည်ပနိုင်ငံတွေကိုတင်ပို့ဖို့အတွက်ကျွန်တော်တို့ဆီကနေကိုယ်စီပြပွဲတွေတွားဖို့တွေရှိပါတယ်အဲ့ဒါလည်းကျွန်တော်တို့ MSME ဘုံကနေပြီးတော့ကျွန်တော်ဥဒရသတိ MSME ဘာလာရေးမှုပါအဲ့တော့ဒီမှာလည်းတော့အများအားနဲ့ကျွန်တော်တို့ MSME ကအစည်းအဝေးအနေနဲ့အသင်းဖွဲ့အနေနဲ့တော်တော်လေးညှိနှိုင်းမှုရှိပါတယ်
เมียนั้นเนี่ยดูแล้วสิกุ้งซีปะบ่ได้มาแล้วเราก็ขอภิโยปะปะนี่มาเลยปะไปนี่มาเลยปะแล้วปะมาเลยเออนักงานจ้างนักงานเช่าติมูอ่ะหมอเตียวสู่แล้วเตียวกูปู่ปู่ด้วยตัวเปียวมาเลยเปียวแล้วตัวเนี้ยปิสิปิสิอ่ะติมเลยตั้วมั้ยกูไหนไม่ได้เลยแต่อยู่ตัวเนี้ยตัวเนี้ยเปี้ยๆบ่เปี้ยๆกูจะสิ่งเนี่ยเราก็ขอภิโยมาแล้วงานจ้างนี่ตั้วภิโยตั้วปะกูสิบาเลยเออเป็นนักงานเยอะรู้บ่ป่าวดิอำนาจมีเนี่ยซีซั่นเนี่
ဒါနေရာလေဒီအသေးစားလမ်းစားစီဝိုင်းလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ကစားပြီးအင်းထုတ်ဖို့ကိုကစားပြီးတော့ဒီလိုမှာဆောင်ရွက်နေဖြစ်ပါတယ်အဲ့ဒီပုံမှန်လေဆရာရဲ့ဒီလိုမြန်မာမျိုးကိုလုပ်ရဒီနဲ့ထုတ်ဖို့ထုတ်လုပ်နေတဲ့ပတ်သက်ပြီးတော့ဆရာနေတယ်ပြောပြပါဦးဆရာဟုတ်အဲကျွန်တော်တို့ဒီဘဟုလုပ်ငန်းကကျွန်တော်တို့ထုတ်ဖို့တခုအနေနဲ့ကျွန်တော်တို့လုပ်နေတဲ့ဥစ္စာတွေတော်တော်များများကရည်ရွယ်ထရရတဲ့ပစ္စည်းနောက်တစ်ခုကကျွန်တော်တို့အမြင့်တွေရှိပါတယ်အမြင့်တွေဆိုရင်မီးရှို့ဝက်ပစ္စည်းမီးရှို့ပြည့်ရမယ့်ပစ္စည်းတွေနောက်ဆွေးမြင်မောမယ့်ပစ္စည်းတွေဒီပစ္စည်းတွေကိုကျွန်တော်ကရွာတွေထဲဆင်းတယ်တွေ့ရဒီဥစ္စာတွေအခုဆိုရင်ထင်းဆိုင်နေတဲ့ပစ္စည်းကိုကျွန်တော်တွားယူပါမယ်အဲ့တော့ထင်းဆိုင်နေတဲ့ပစ္စည်းတွေမီးရှို့ဝက်ပစ္စည်းတွေကျွန်တော်တွားကောက်ပြီးတော့မှဒီကိုယူလာပြီးတော့မှကျွန်တော်ကဟိုလူတွေရဲ့ကြီးငွေရှိအောင်ဖျားယူဝါလို့ယူတယ်လူတွေကဗကာနာဖြစ်အောင်အယုတ်တွေထုပေးတယ်ဟလာအယုတ်တွေဖြစ်နေလက်လက်ပါအတွက်အောင်မြင်အောင်လို့ဟိုလုပ်ပြီးတဲ့ငါးယုတ်တွေပါလို့လုပ်ပေးတယ်ဟလာဟိုလက်ငါးဖြင်းငါးခုကိုလုပ်ပေးတယ်ဒါဒါမျိုးတွေလုပ်ပေးတယ်လုပ်ပေးရတဲ့အခုကျွန်တော်တို့လုပ်နေတဲ့လုပ်ငန်းတွေကတကယ်တမ်းဆိုရင်ကုသိုလ်နဲ့ရတယ်ဝင်လဲဝတယ်ဟိုတဘာဝစုပ်ပစ္စည်းတွေကိုကျွန်တော်တို့ပြန်ပြီးတော့မှအကောင့်တွေပေါ်နေတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်အဲ့အဲ့လူကြီးတွေကလည်းကျွန်တော်တို့သိတာဖြစ်တဲ့အတွက်ဒီလုပ်ငန်းကိုနိုင်ငံခြားကဧည့်သည်တွေတောင်မှဒါရောက်ကြည့်ရှုဖို့အတွက်ကျွန်တော်လုပ်ငန်းကိုတို့တူညာရှာညွှန်ကြားထားပါတယ်ဒါရောက်လေးလာနိုင်အောင်စီစဉ်မှာမင်းတို့လုပ်ပါကြိုးစားပါဒီမှာလုပ်တဲ့လူတွေအားလုံးကိုလည်းဟလာဟိုနေရာအထားသူကြည်ကြဲဝင်းဝင်းဖြစ်အောင်လို့ဟလာလာရောက်လေးလာရင်အစဉ်ချင်းဖြစ်အောင်လို့ဒီလူတွေလုပ်ပါဆိုကျွန်တော်တို့ညွှန်ကြားချက်တွေရှိထားပါတယ်ကျွန်တော်လည်းကြိုးတော့ကြိုးစားနေပါတယ်ဒီလာရောက်လေးလာနိုင်တဲ့အဆင့်ပေါ့နော်လက်ရှိလုပ်နေတာကကျွန်တော်တို့လုပ်တော့လုပ်တယ်ဒါပေမဲ့ဟိုတိတ်ပြီးတော့ပြင်ပြင်မရှိသေးကျွန်တော်လူရင်းရလဲထက်တဲ့ရပါမယ်ဟိုလူမတဲ့လူတွေမရဘူးဒီ14ရောင်းနေလဲကျွန်တော်မနိုင်ပါဘူးတို့တဲ့လုပ်ငန်းကလည်း live လုပ်ဖို့အတွက်နိုင်ပါဦးလားလူကြီးတွေစီမံချက်လည်းဖြစ်လာပြီတော့လည်းကျွန်တော်ကြိုးစားပြီးတော့လည်းဒီ MSME နဲ့ပတ်သက်လို့နိုင်ငံတော်နဲ့ပတ်သက်လို့နိုင်ငံတော်ဝင်ဝင်နိုင်ငံခြားဝင်ဝင်ရရှိအောင်လည်းကျွန်တော်ကြိုးစားပြီးတော့လုပ်မှာပါခင်ဗျဟုတ်ကဲ့ဆရာတို့ထောက်ပုံနေအနေနဲ့ပေါ့နော်မဆင်းလို့တော့ရှိတယ်ဒီအဆင်းလို့အားလေးကြီးရဲ့မျိုးစားပစ္စည်းမျိုးစားနဲ့ဇိမ်းလုံးလေးတွေရောဆရာပြောပြလို့ဆီလဲဆရာဟုတ်ပြီပါတယ်ဗျကျွန်တော်ထောက်ပုံတွေကကျွန်တော်ခုလက်ရှိရောင်းတဲ့ဈေးပေါ့နော်ကျွန်တော်ရောင်းတဲ့ဈေးက5လက်မတစ်စုကိုကျွတ်နဲ့ဗျာ5လက်မတစ်စုကို5000ကိုလမတစုဆိုရင်3000 17လမတစုဆိုရင်3800 14လမတစုဆိုရင်3600 18လမတစုဆိုရင်5000ဒါကျွန်တော်နဝင်းကြိုက်တွေရောင်းတာများပါတယ်ဒါကျွန်တော်ရောင်းတဲ့ဆန်နဝင်းကြိုက်ရောင်းမှာအဲ့ဒီမှာကျွန်တော်တို့လာဝယ်တဲ့အချိန်ပေါ်မူတည်ပြီးတော့မှကျွန်တော်ရှော့ပေးရင်လည်းကျွန်တော်တို့မိသားစုအက္ခကေယမိသားစုကရှော့လိုက်ရင်လည်းနဝင်းကြိုက်ရှော့တာပါအဲ့တော့မထင်မှတ်တဲ့ဈေး5000ရောင်းတဲ့ပစ္စည်းတစ်ခု17လမတစု5000ရောင်းတဲ့ပစ္စည်းတစ်ခုကျွန်တော်တို့အရန်ကူဝယ်ကြည့်နေတယ်ပတ်စံလည်းမပြီးလို့ပါပြောရင်ကျွန်တော် 3600 ရောင်းလိုက်တယ်အဲဒီ၄000ရောင်းတာ36 4000ခွဲတစ်ခါကြီးရောင်းလို့36000လေးရောင်းပြီးလိုက်တဲ့ဥစ္စာတွေရှိပါတယ်။ဒါကကျွန်တော်တို့တပိကျောင်းဝိုင်းဈေးရတမျိုးများသွားတာဖြစ်တဲ့အတွက်17လမတိပဲကျွန်တော်တွက်ပြတာ။အဲ17လမတစုကို5000ရောင်းတယ်။အဲဒါဆင်း9000ရှော့ပြီးတယ်4000ခွဲရောင်းတယ်။အဲလူကြီးကအဲ့အရုံမရသေးဘူး။မရသေးရင်ကျွန်တော်ထပ်လျှော့ပါ36000ရောင်းပါတယ်။အဲဈေးတွေအရဆိုကျွန်တော်ပြောတဲ့ဈေးတိုင်းပဲကျွန်တော်ရောင်းပြီးပါတယ်။နောက်3000ဖရားတစုနောက်က3000ဖရားတစုကို36000ရောင်းပါတယ်ကျွန်တော်ရောင်းစီပါ။ဒါတပိနေရာလေးတော့မတူပါဘူးဗျ။အဲကျွန်တော်မစစ်လို့တော့မဟုတ်ပါဘူး။ကျွန်တော်မရှိလို့ဒီဈေးနဲ့ရောင်းပြီးတာမဟုတ်ပါဘူးကျွန်တော်ကအဓိကပြောရင်ကျွန်တော်စီကအလုပ်သမားတွေအားလုံးအလုပ်ကံမြဲတမ်းရနိုင်စေရမယ်နောက်တစ်ခုကလာဝယ်တဲ့လူတွေအားလုံးစိတ်ကျန်းစာစေရမယ်ကျွန်တော်ကလည်းကုသိုလ်ရစေရမယ်ဒါမျိုးပေါ့နော်ပစ္စည်းလည်းများများထွက်မယ်ကျွန်တော်ကများများနဲ့များရောင်းအောင်နည်းနည်းပဲကျွန်တော်ကအမြဲယူတာပါအဲ့တော့ဒီဖရားတို့ဆိုဆိုရင်ဘုံကြောင်းကလာပြင့်မယ်ဆိုရင်36သိန်းရောင်းတဲ့ဖရားကိုကျွန်တော်28သိန်းရောင်းတယ်17သိန်းရောင်းတယ်နောက်ဆုံး9သိန်းထိကျွန်တော်ရောင်းခဲ့ဘူးတဲ့ဘုံကြောင်းတွေအများကြီးရှိပါတယ်ဒါမလူနိုင်လို့ကျွန်တော်ဈေးရောင်းတာပါမလူနိုင်လို့ဈေးရောက်နေစီးပါအဲဒီကိုသိရောက်နေဆိုရင်ကျွန်တော်လက်ခနဲ့တက်ဖို့တော့မရပါဘူးအဲဒါမျိုးပေါ့လေကျွန်တော်ရောင်းတဲ့ဈေးတွေကဈေးမမှန်ဘူးလို့ကျွန်တော်ပြောအောင်ဈေးမမှန်ဘူးကျွန်တော်ရောင်းရင်ကျွန်တော်စီလာတဲ့လူပေါ်မူတည်ပြီးတော့မှအရန်စင်းရဲ့3000ပြီပါကျွန်တော်ရောင်းမှာအဲဒါအရန်စင်းရဲ့လူပူဆိုချင်3000ပြီပါရောင်းမှာနောက်တစ်ခုကအများများယူတဲ့အလူရှင်တွေပေါ့ကျွန်တော်စီကအများကြီးယူတဲ့အလူရှင်တွေရှိပါတယ်အလူရှင်တွေတော်တော်များများရှိပါတယ်အဲဟိုတော့ဆိုရင်ကျွန်တော်တို့ငါးကောင်းရင်းရောတောင်းလို့ဖြူးမြူနေမှာရှိတဲ့ငါးကောင်းရင်းရောအားလို့ကျွန်တော်လက်ခရပြလာပြီးထူပေးတဲ့လူရှိပါအဲ့ယူတာတရားလို့သူကပြန်ထူတာပါတွေ့ကျွန်တော်တို့ကလက်ခပဲကျွန်တော်ယူပြီးသွားပြီးထူပေးပါတယ်အဲ့လိုတိတော့ပါတယ်အခုဆိုရင်ကျွန်တော်ဒီမှာ order 200မာမျိုးနေဖေက order 200ဒီမူလာဒီ order 200ကျွန်တော်ဒီလာအပ်ထားပါတယ်
ဒါဒီမူရတဲ့ဆိုဆိုရင်ကျွန်တော်တို့ကဒီလက်ရပါတာဖြစ်တဲ့တစုကို17လက်မှတစု2,800ရောက်တယ်ဒါပေမဲ့ကျွန်တော်အခုသူ့ကိုရောင်းပေးလိုက်တဲ့စီက13,000ပဲရှိတယ်ဟုတ်ကဲ့13,000နဲ့ကျွန်တော်ထူရောင်းပေးတာဒါအမှန်တိုင်းပါလားအသားရောလက်ခောက်ရောပြီး13,000နဲ့ရောင်းပေးတာဒါကစောရလို့ဒီဖျားအစု200တွားရင်အစု200ပူဇော်မဲ့အိမ်ကြီးရောက်သွားတယ်သူပေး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 ကျွန်တော်ဒီကုသိုလ်ကျွန်တော်ရမှာဖြစ်ပါတယ်ဒါဒီကုသိုလ်ကျွန်တော်မိသားစုအားလုံးရတယ်ကျွန်တော်စီကဘူးစီရတယ်အားလုံးရမှာပါဒါကျွန်တော်ဒီလုပ်ငန်းကဈေးနေတာနဲ့ပုံပဲနဲ့တမာအစုဝကြတဲ့လုပ်ငန်းတစ်ခုအနေနဲ့ကျွန်တော်လုပ်ပြီးလုပ်နေတာဟောဈေးနေနဲ့စီဝါပြည့်လုပ်နေတာမဟုတ်ပါဘူးနောက်ဆုံးပြောချင်တာတော့ကျွန်တော်ဈေးနေနဲ့စီဝါပြည့်လုပ်ရင်စီဝါပြည့်လုပ်နေကြတဲ့ဥစ္စာတွေအများကြီးရှိပါတယ်ဒါပေမဲ့ဒီဖျားရုပ်ဝါတော့ရောင်းတဲ့ချိန်မှာဟိုပတ်စံရလို့ဈေးတစ်ခုတည်းနဲ့ကျွန်တော်ရောင်းတာမဟုတ်ဘူးဒါဟိုကျန်တဲ့နေရာမှာရောင်းမယ်ဆိုတဲ့တူတူပါပဲအဲ့တော့ကျွန်တော်ကအဲ့လိုဈေးဝဲတော်တွေမှာသွားပြီးရောင်းလိုက်ရင်ဈေးတစ်ခုခုဖြစ်သွားမှလည်းကျွန်တော်စိုးရိမ်ပါတယ်ဒါအမှန်တိုင်းပြောရင်ဒီဥစ္စာကိုကျွန်တော်ကုသိုလ်ကြီးရောင်းနေတာဖြစ်တယ်လေသူများနဲ့ရှင်ဘူးတော့မရဘူးသူများကတစ်စိမ့်နိုင်ပွဲတယ်ကျွန်တော်ကကျွန်တော်အောက်ချီတီစီနီသွားတာဖြစ်တယ်လေမတူတာတော့မတူပါဘူးလေအဲဈေးကတော့အဲ့လိုရှိပါလေဟုတ်ကဲ့ဆရာတော့ဒီအိုက်ကန်ကေဟာဘဘူးလုပ်ငန်းမှာပေါ့နော်ခုနပြောတဲ့လုပ်ငန်းအမျိုးအစားအများကြီးထဲမှာအဓိကထုတ်တာကတော့ဒီဖျားဆင်းလူတော်အားကတော့အဓိကဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်ကဘူရာယူဘွားတော့ပဲအဓိကထားပြီးတော့ဟိုထုတ်ထုတ်တာပါကျန်တဲ့ဥစ္စာတွေကတော့လူတွေပေါ်မူတည်ပြီးတော့မှကျွန်တော်တို့အမြင့်တို့ဘွားတို့ကတော့ဟိုလူကျင်တဲ့ပုံမူတည်ပြီးတော့မှကျွန်တော်တို့လိုက်လုပ်ပေးတာများပါတယ်ဟိုအဲ့ရဟိုပေါ့ဆယ်ရကျင်လို့တော့ပေါ့ဘူရာယူဘွားတော့90ရကျင်လို့ပါပါတယ်ဟိုဘုန်းကြီးောင်းတွေဖျားတွေဆောအထူးရှင်တွေအဲ့လိုတော်တော်များများယူတယ်နောက်တစ်ခုကကျွန်တော်ဆိုင်ကိုမိတ်ဆွေအပေါင်းအသင်းကအရင်များပါတယ်ပုံဆက်ပြီးတော့လှမ်းမာတဲ့လူတွေအဲ့လိုလူတွေကပုံများပါတယ်ကျွန်တော်စီလူကိုယ်တိုင်လာဝယ်တဲ့လူကနည်းတယ်ပုံဆက်ပြီးလှမ်းမာတဲ့လူတွေများပါတယ်ကဲပါဆရာတို့ဒီအက်ကကေဟာဘုဘုလုပ်ငန်းနေပြီးတော့မှဒီဆင်းလူတော်တွေထုတ်ထွက်တာနဲ့ပတ်သက်ပြီးတော့မှဒီထုတ်လုပ်ပုံဒီစနစ်နဲ့နောက်စေဝိုင်းဆိုင်ရာနေပဲဆရာရှင်းပြပေးပါဦးရှင်ပေါ့ကျွန်တော်ဖျားယူဘွားတို့တွေထုတ်ထွက်တယ်မှာသုံးဆုံးကကျွန်တော်ဟိုသုံးဆုံးရှင်းပြလို့ခုနှစ်နဲ့စားပြီးရင်ပြတ်တဲ့ကဏ္ဍလို့စုပ်ကဏ္ဍကြတဲ့ကဏ္ဍလို့ကျွန်တော်ထုတ်ပါတယ်အဲ့ရကလည်းသုံးဆုံးကကျွန်တော်စကားပြန်ပြောရရင်သူကကျန်တဲ့ကဏ္ဍနေကြတော့ထုတ်လို့မကောင်းတဲ့ကဏ္ဍတွေပါပါတယ်မတကီးဆိုရင်မကောင်းသုံးဆုံးနှမဆိုရင်မကောင်းဒါကနှမနဲ့တွေ့ပြီးတော့ပေါ့နော်တော့အချိုးစားတွေကတော့လူတော်များများသိကြတာပေါ့ဒုဒုဝင်နာတပြားလို့သိကြတယ်အဲ့လိုမျိုးပဲဒုဒုဝင်နာတပြားမဖြစ်တဲ့တရားတွေရှိတယ်အဲ့လိုမျိုးမဖြစ်အောင်တော့တတ်နိုင်လို့ကျွန်တော်စီရနေပြီးတော့ဟိုဦးစားပေးပြီးတော့ကျွန်တော်ထုတ်ပါတယ်ဟိုဖျားရသူကြည့်လိုက်တာနဲ့မျက်နှာတော်တွေပြုံးနေရမယ်ဟာကြည်ညိုဝယ်ရှိရမယ်ပူဇော်တဲ့လူရဲ့ပူဇော်မဲ့လူရဲ့စိတ်ထဲမှာကြည်ညိုသွားတဲ့ဖျားမျိုးဖြစ်အောင်လည်းကျွန်တော်တတ်နိုင်လို့ကြိုးစားပြီးတော့ထုတ်လုပ်ပါတယ်ကြိုးစားကြနာအောင်ပေါ့ထုတ်လုပ်ပါတယ်အင်ကာရဲ့မပြည့်စုံတဲ့ဖျားမျိုးမဖြစ်အောင်လည်းကျွန်တော်ကြိုးစားပါတယ်အဲ့ဒီအချိန်မှာစေးပိုင်းဆိုင်ရာအနေနဲ့ပြောရမယ်ဆိုရင်စေးဟာကျွန်တော်တို့ဒီကျွန်းနဲ့ဆိုတာကလူတိုင်းဟာကျွန်းနဲ့ဆိုရင်နဲ့တယ်လို့ပဲသူကတော်တော်များများသိကြပါတယ်အဲဆုံးတော့ကျွန်တော်စကားပြန်ပေါ့ပါရင်ကျွန်းနဲ့ကရေော်ထဲမှာနှစ်ပေါင်းကြာမှဟုတ်လားနှစ်ပေါင်း100ကျော်မှကျွန်းနဲ့တစ်ခုလုံးကနှက်သွားတော့အဲ့လိုမျိုးဖြစ်မှာပါအဲ့တော့တချို့ကနှစ်ပေါင်း80 80ရှိတယ်ကျွန်းနဲ့တော့မှန်တယ်ခလဲမှာဥမာနေရရှိတယ်ဝါမှာရှိဝါနေတာရှိတယ်အဲ့ဥစ္စာတွေမျိုးဖြစ်လာခဲ့ရင်ကျွန်တော်ဖျားယူဘောတော့ဖြစ်လာခဲ့ကျွန်းနဲ့အသားကိုကျွန်တော်တို့ကစီးအနက်မှုတ်ဟုတ်ပါတယ်ဒါမျိုးစီလာအနက်ခံရပါတယ်အဲ့အမှလည်းသူကကျွန်းနဲ့ဖြစ်ပါတယ်ဒါပေမဲ့တချို့ကကြတော့အဲ့လိုမျိုးအနက်မကြိုက်ဘူးဟုတ်လားအမဲဆိုရင်မကူးကွယ်ခြင်းဆိုတဲ့လူတွေရှိပါတယ်ဒါပေမဲ့ကျွန်းနဲ့တော့မှန်တယ်မမဲတဲ့ဖျားတွေရှိပါတယ်အဲ့လိုလည်းတိဖို့လိုပါလိမ့်မယ်အဲ့တော့စီးကိုကျွန်တော်တို့ကဘယ်နဲ့ထပ်လောက်တော့ပါလဲဆိုရင်လုံးဝ original ကလာအတိုင်းလိုချင်တယ်ဆိုရင်စီကိုကျွန်တော်စီလာနှစ်ထပ်စီလာနှစ်ထပ်တော့ပါလေလိုက်ကနှစ်ထပ်အုပ်ပါပါတယ်ဒါကကျွန်းတဲ့ပုံလေးအဲ့လိုက်ကဘဝနေမှာကျွန်တော်တစ်ခါကြည့်ရင်ဖျောင်းအုပ်ပြီးပါတယ်အဲကျွန်းတဲ့သားတွေကဒါတစ်ခုချွင်းချက်ပေါ့နော်ကျွန်းတဲ့သားတွေကရေအောင်ထဲမှာနေတာဒါကြာတာဖြစ်တဲ့အတွက်လေပုံကိုတက်လာရင်မြေကြီးပုံကိုတက်လာရင်နေတယ်နဲ့လေတယ်ကိုမခံနိုင်ပါဘူးအဲ့အရာကိုလည်းကျွန်တော်တိစီချင်ပါတယ်တိစီချင်ပါဆိုတော့ကျွန်တော်တို့စိတ်မကောင်းဖြစ်ရပါတယ်တစ်ခါကြည့်ရင်ဒီကျွန်းတဲ့သားတွေကနေနဲ့လေတန်ထိရင်ဒီရက်ဖျားကြီးပွားတော်တယ်မဟုတ်ဘယ်တင့်မစုတော်မျိုးကွဲပါတယ်ကျွန်တော်ကျွန်းနဲ့ဆိုတာရေော်ထဲမှာနေတာဖြစ်တဲ့အတွက်ကျွန်းနဲ့သားကွဲတာများပါတယ်ကွဲတာများပြီးတော့အဲ့ဒါကိုကျွန်တော်တို့ကကျွန်းနဲ့သားတွေထိန်းရပါတယ်အဲ့ဆောစီလာတို့ဖီလာတို့ထိန်းဖျားမှာထပ်အုပ်ထိန်းရပါတယ်အဲ့လိုထိန်းပါတာလေကျွန်းနဲ့သားကဟိုလည်းနဲ့ငြိမ်တာပေါ့ဒါပေမဲ့နေမူရတော့ဘူးမှထားလို့မရပါဘူးအဲ့လိုသိရပါပဲအဲ့လိုကျွန်းနဲ့သားတွေ original ကျွန်းနဲ့သားရဖို့ဆိုရင်ဆောလို့ကာရာလေးတွေကွဲတာဖြစ်တဲ့အတွက်ကော်ပတ်ဆိုရင်ကျွန်တော်တို့ကအဲ60အဲ120 240လေရဟလာအဲ့လိုအစင်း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 ချိုးရပါတယ်အစင်းစင်းချိုးရလဲစီးဆိုလဲစင်းစင်းထက်ပြီးတော့တုတ်ရပါတယ်အဲ့လိုတုတ်ပြီးမှကျွန်းနဲ့ဖျားတဆူကောင်းကောင်းရတာပါအဲ့တော့အဲ့ရောက်လဲအားလုံးကိုသိစေချင်ပါတယ်ဆုံးသောပြောလို့ကျွန်းနဲ့အသားဆိုတာမကွဲဘူးဆိုတဲ့အသားမရှိပါဘူးအဲ့တော့မကွဲတဲ့အသားမရှိပါဖြစ်တယ်ကွဲသွားတတ်ပါတယ်ကွဲသွားတတ်တာကိုကျွန်တော်တို့ကအများဆုံးအတ္တသာဆုံးမကွဲအောင်လို့ကျွန်တော်ထိန်းသိမ်းပြီးပါတယ်အဲ့တော့တကယ်လို့ကျွန်တော်စီကပူဇော်ဝါတဲ့သူဖြစ်ဖြစ်ဘယ်ရမဲ့ဝဲဝဲဖျားယူသွားတော့ပြန်ပြီးပြင်နေတယ်ဆိုရင်လည်းအခမဲ့ကျွန်တော်ပြင်ပေးပါတယ်အဲ့ကျွန်တော်စီမှာလာပြင်ပါဘယ်ဘယ်ဘယ်မူရာပဲဖြစ်ဖြစ်ကျွန်တော်စီကနေပြောကျွန်းနဲ့ပတ်သက်တဲ့ဘုရုစီကပဲဘောကျွန်တော်အခမဲ့ပြန်ပြီးပြင်ပေးပါမယ်ကျွန်းနဲ့သားဆိုတာကွက်တက်တာဖြစ်တဲ့အတွက်အဲ့အရာလေးသိစေလို့ပြောပြရည်ပါတယ်